အငယ်တဘုရားရကျမ်းအခန်းကြီး7အငယ်7မှာသင်သည်အသက်ရှင်၍များပြားမည်အကြောင်းထာဝရဘုရားသည်သင်၏ဘိုးဘေးတို့အားကျိန်ဆူတော်မူသောပြည်သို့သွား၍ဝင်စားမည်အကြောင်းယနေ့ငါမှထားသောပြည့်ညတ်တရားအလုံးစုံတို့ကိုကျင့်ဆောင်အံ့သောငါသတိပြုရမည်တဲ့အငယ်6မှာဘုရားဝါကျမ်းအခန်းကြီး7အငယ်6မှာသူဖြစ်၍သင်ဘုရားသခင်ထာဝရဘုရားစီရင်တော်မူသောလမ်းသို့လိုက်၍ကိုတော်ကိုကြောက်ရွံ့သဖြင့်ပြည့်ညတ်တော်တို့ကိုစောင့်ရှောက်ရမည်အဲ့ဒါဘယ်မှာပြောတာလဲဆိုတော့ကန္နာယမှာပြောတာကန္နာယထဲမှာဘုရားကဣတိလလူတွေကိုပြောတာဖြစ်အဲ့တော့ကန္နာယကန္နာယဆိုတာယုံကြည်သူတိုင်းဖြတ်ကျော်ရတာအဲ့တော့ရွေးနှုတ်ကယ်တင်ခြင်းခံရတဲ့သူတိုင်းဖြတ်ကျော်ရတဲ့အရက်ဖြစ်တယ်အဲ့တော့ကန္နာယဆိုတာဒီလောကလည်းဖြစ်အဲ့တော့ဒီလောကကဘာမှမရှိတဲ့ဘာမှမရှိတဲ့လောကဘာမှမရှိတဲ့လောကလို့ပြောရင်ဖျားနဲ့ပတ်သက်တဲ့အရာကိုလောကထဲမှာတွေ့မြင်နိုင်ဖို့ကမလွယ်ဘူး။ဒါကြောင့်လဲဆိုလို့ရှိရင်ကန္နာယဟာလမ်းမရှိဘူး။စားစရာမရှိဘူး၊နေစရာမရှိဘူး။အဲ့တော့တောက်စရာရေမရှိဘူး၊လှုပ်စရာအလှုပ်လည်းမရှိဘူး။ဘာမှမရှိဘူး။အဲ့တော့ဖျားကရွေးနှုတ်ကြတဲ့ညင်းခံရပြီးတဲ့အဲနေစရာရှိခဲ့ဘူးတဲ့အဲစားစရာအစာရှိခဲ့ဘူးတဲ့တောက်စရာရေရှိခဲ့ဘူးတဲ့လှုပ်စရာအလှုပ်ရှိခဲ့ဘူးတဲ့လူတွေကိုဘာမှမရှိတဲ့အရက်ကိုခေါ်ထုတ်လာတဲ့အခါကြလို့ရှိရင်အဲ့ဒီလူတွေအားလုံးအတွက်လူအပ်တဲ့အရာအားလုံးဟာသူတို့ကိုခေါ်ထုတ်ခဲ့တဲ့ပုဂ္ဂိုလ်ကပဲတာဝန်ယူခဲ့ရတာဖြစ်တယ်။ဒါကြောင့်ကန္နာယဟာရွေးနှုတ်ကယ်တင်ခြင်းခံရတဲ့သူတွေအတွက်ပထမဦးဆုံးခံစားရတဲ့ကောင်းကြီးမင်္ဂလာဖြစ်တယ်။အင်းမင်းအဲ့တော့ပထမဦးဆုံးခံစားရတဲ့ကောင်းကြီးမင်္ဂလာကဘာမှမရှိခြင်းနဲ့ပဲစတာဖြစ်တယ်။အဲ့တော့အဲ့ဒီခန္ဓာရထဲမှာဖြတ်ရတဲ့သူတိုင်းကဖြတ်ရတဲ့သူတိုင်းအတွက်ဖျားကပဲတောင်းဝန်ယူတယ်ဖျားကပဲဦးဆောင်တယ်ဖျားကပဲကျေးဇူးပြုအဲ့တော့သူတို့ရဲ့လိုအပ်မှုတိုင်းလိုအပ်မှုတိုင်းအတွက်ဘသူ့ကိုပဲကြည်ရလဲဆိုဖျားကိုပဲကြည်ရကိုယ်တိုင်မကြည့်တတ်တဲ့မမြင်ချင်တဲ့မကြားချင်တဲ့ဣတရီလာတွေဟာဘသူ့ကိုကြည်ရလဲဆိုလို့ရှိရင်လူပုဂ္ဂိုလ်ဖြစ်တဲ့မောရှိကိုကြည်ရဩရှိစကားကိုနားထောင်အဲ့တော့ကိုယ်တိုင်မြင်ကျင်တွေ့ကျင်ကြားချင်တဲ့ဘောရှိကြတော့ဖျားကိုကြည့်ရအဲ့တော့အဲ့ဒီကန္နာယာထဲမှာကြတော့လူနှမျိုးနှစာကွဲသွားအဲ့တော့ဖျားကိုမြင်ကျင်တွေ့ကျင်ခံစားချင်တဲ့ဘောရှိလိုလူရှိတယ်ဖျားကိုမမြင်ကျင်မတွေ့ကျင်တဲ့မခံစားချင်တဲ့ဣတရီလာလူရှိအဲ့တော့မခံစားချင်တဲ့လူပြောရင်သူတို့ကဖျားပြောရင်မောရှိမင်းကိုပဲပြောပိုင်းပါပြီးမှငါတို့ကိုတဆင့်ပြန်ပြောပါမောရှိငါတို့ကိုတဆင့်ပြန်ပြောပါဖျားကြိုးတဲ့စကားငါတို့အတွက်ကတော်တော်ကိုဟိုနားထောင်ဖို့ခက်ခဲတဲ့အရာဖြစ်အဲ့တော့မောရှိမှာကြတော့သူပါရှိနေလို့လဲဆိုတော့လူလူချင်းကြည်လိုက်လို့ရှိရင်မောရှိလည်းကန္နာယကိုဖြတ်တာဣတရီလလည်းကန္နာယကိုဖြတ်တာမောရှိတဲ့အေဂိုတူကနေသူနဲ့အတူထွက်ခဲ့တာပဲအဲမောရှိမှလည်းသူတို့လူမျိုးပဲဘယ်သွားမလဲဆိုတာမသိဘူးဘာစားရမလဲမသိဘူးဘယ်လိုရေတော့ရမလဲမသိဘူးဘယ်အလုပ်လုပ်ရမလဲမသိဘူးမသိတာတွေများတယ်မရှိတာတွေအတူတူပဲမရှိဒါပေမဲ့မောရှိကဘုရားကိုပဲမျှော်ကြည့်ရသူ့ကိုစေလွတ်တဲ့သူ့ကိုစိတ်ချတဲ့သူ့ကိုအာမခံထားတဲ့ပုဂ္ဂိုလ်ကိုပဲသူကလန့်လန့်ကြည့်ရဣတရီလလူတွေသူ့ကိုမေးတိုင်းပျော်တိုင်းပြဿနာရှာတိုင်းမောရှိကဘုရားဘက်ကိုပဲလှည့်ပြီးတော့မှ
ဘုရားစီကလာတဲ့အဖြစ်ဘုရားစီကလာတဲ့ကျေးဇူးပြုခြင်းကိုဣတရီလလူတွေစီကိုပြန်ပြီးတော့ချပြကျွေးမွေးတာစောင့်ရှောက်ပို့ဆောင်အဲ့တော့အဓိကတော့ပို့တဲ့ပုဂ္ဂိုလ်ကတော့ဘုရားပဲအဲ့တော့အဲ့ဒီဘုရားကကောင်းကင်ကဘုရားကရည်ကြီးပုံမှာလူရဲ့အထဲကနေလာပြီးတော့အလုတ်လုတ်အဲ့တော့လူရဲ့အထဲထဲကနေပြီးတော့ဥဆောင်အဲ့တော့လူကဘုရားရဲ့ဥဆောင်ခြင်းကိုသဘောတူဝန်ခံရင်အဲ့ဒီဘုရားကကိုတိုင်ကိုဥဆောင်လမ်းပြတယ်တဆင့်ပဲသဘောတူရင်တဆင့်အဲ့အဲ့လိုမျိုးသွားတယ်နောက်တနည်းနဲ့ပြောရင်ဘုရားကဥဆောင်တဲ့နေရာမှာခန့်ထားရင်ဥဆောင်တဲ့သူအဖြစ်နဲ့ကိုတာဝန်ယူပြီးတော့သွားရအော်အဲ့တော့နောက်လိုက်တဲ့သူအဖြစ်နဲ့ပဲသွားအခန့်ထားလို့ရှိရင်အဲ့ဒီနောက်လိုက်တဲ့သူအဖြစ်နဲ့ပဲဝန်ခံတဲ့နားထောင်တဲ့နှိမ့်ချတဲ့စိတ်ဆန္ဒသဘောထားတွေနဲ့ပဲသူကဖြတ်ရအဲ့ဒီလူနှမျိုးလုံးကိုဘုရားကတန်ဖိုးထားတဲ့ချစ်တယ်အဲ့ဒါယေရှုပြုတယ်ဒါကြောင့်ကိုယ့်ကိုဘုရားထားထားတဲ့နေရာမှာကိုကနေတက်ထိုင်တက်ဖို့အသက်ရှင်တက်ဖို့လို့အဲ့တော့ဂန္ဓာယအနှစ်40လုံးလုံးမှာဘုရားပြောတယ်အဝတ်အစားလည်းမစုပ်ဘူးတဲ့ခြေထောက်လည်းမရောက်ဟုတ်တယ်ခြေထောက်လည်းမရောက်လွန်ခဲ့ပြီးသောအနှစ်40လုံးတင်ကိုသောအဝတ်မဟောင်းမနှံတင့်ခြေလည်းမပွန်းမရောက်တဲ့ဆိုလိုတာကအဲ့ဒီအနှစ်40လုံးလုံးမှာစားဖို့တောက်ဖို့နေထိုင်ဖို့ဝတ်ဆင်ဖို့နော်အဲကိုခန္ဓာကျန်းမာဖို့ဆိုတဲ့အရာအားလုံးကိုဖြတ်ကျော်နေရတဲ့လူဟာဘာမှစိုးရိမ်ကြောင်းကြနဲ့တာဝန်ယူစရာမလိုဖခင်အားလုံးပြင်ဆင်ထားပေးပြီးသားဖြစ်အဲ့ဒီအနှစ်40လုံးလုံးဖြတ်ရဖခင်ဟာတိတ်ပြီးတော့ချစ်စရာကောင်းတယ်သိပြီးတော့သူကိုယ်တိုင်ချစ်ချင်းမေတ္တာရှင်ဖြစ်တယ်လို့ကျွန်တော်တို့ကိုလည်းသိချစ်တဲ့ဘုရားဖြစ်တယ်။အဲ့တော့အနှစ်40မှာဒီကိုယ်ခန္ဓာမှာထိတွေ့ရတဲ့ဟာတွေမြင်ရတဲ့ဟာတွေကြားရတဲ့အရာတွေခံစားရတဲ့အရာတွေအားလုံးအားဖြင့်ကိုယ်ခန္ဓာအသွေးအသားမှာရိုက်ကတ်လာတာเนาะထိတွေ့လာတဲ့အရာတွေအားဖြင့်ဘုရားကဘာလို့ထင်ရှားစီလဲဆိုလို့ရှိရင်သူအစစ်အမှန်ဖြစ်တဲ့ဝိညာဉ်ထဲမှာသူအလုတ်လုတ်နေတာကိုသိစေတယ်အဲ့တော့လူရဲ့ယိုယွင်းပျက်စီးခဲ့တဲ့စိတ်သဘောထားတွေကိုအစ်စ်ပြန်ပြီးတော့သူကပြုတ်ပြင်တိဆောက်ပြီးတယ်အဲ့ဒီကံတာရတယ်ဒါကြောင့်မုံကျွေးတယ်ကောင်းကင်ကနေမုံချပြီးတော့ကျွေးလို့ရှိရင်မုံစားရတဲ့အရာပေါ်မှာကြည်နက်နေတာအဲ့ဒါဖခင်အလိုတော်မဟုတ်ဘူးဖခင်အဲ့ဒီအရာမျိုးကိုမနစ်သက်ဘူးသူကဒီကောင်းကင်ကချပြီးတဲ့မနှမုတ်ဟာမျက်စိနဲ့မြင်ရတယ်အသွေးအသားခန္ဓာအတွက်စားစရာဖြစ်တဲ့ခွန်အားအစွမ်းဉာဏ်ပညာကျန်းမာခြင်းကိုဖြစ်စေတယ်သူကအာဟာရဓာတ်တွေအစုံပါတယ်အဲ့ဒီအဲမနှမုတ်ထဲမှာဒါပေမဲ့အဲ့ဒါကိုစားပြီးကိုယ်ခန္ဓာအသွေးအသားအတွက်ပဲကျေနပ်နေတာမျိုးကတော့ဖခင်အလိုတော်မပြည့်စုံဘာလို့လဲဆိုရင်အခုတရားဟောရာကျမ်းရှိအငယ်၃ထဲမှာပြောတယ်။တင့်ကိုနှိမ့်ချ၍အငတ်အမော့ခံစီတော်မူသောအခါတင့်ကိုယ်တိုင်မသိတင့်ဤဘိုးဘေးမသိတဲ့မနတ်မုံနဲ့ကျွေးတဲ့အခါတဲ့လူသည်တဲ့မုံအားဖြင့်အသက်ကိုမွေးရသည်မဟုတ်တဲ့ဘုရားသခင်မိတ်တော်မူသည်။အားဖြင့်အသက်မွေးရသည်ကိုသိစေတော်မူ၏။ဆိုတော့မျက်စိနဲ့မြင်ရတဲ့အရာနားနဲ့ကြားရတဲ့အရာအသွေးသားမှာထိတွေ့တဲ့အရာအနှစ်40လုံးလုံးမှာအဲ့ဒီအာယုံ၅ပါးကနေထိတွေ့နေတဲ့အရာတွေအဘယ်ကိုကြီးထွားတိုးပွားစေတာလဲဆိုရင်ဝိညာဉ်ကြီးရအောင်လည်းကြီးထွားတိုးပွားတယ်စိတ်ဝိညာဉ်ပေါ့နော်စိတ်နှလုံးသားကိုလည်းပြောင်းနေစေအဲ့တော့အပြင်ကအရာကိုပဲခံစားမွေ့လျော်တတ်ဖို့မဟုတ်ဘဲနဲ့အတွင်ဝိညာဉ်ထဲမှာပါဖျားဖြစ်ပြီးနေတဲ့သူရဲ့ဂုံအရေးချင်းတွေသူရဲ့ဇာရိတအရေးချင်းတွေယေရှုခရစ်၌ရှိတဲ့စိတ်ဆန္ဒသဘောထားမျိုးဖြစ်ဖို့အတွက်အဲ့ဒီကန္နာယဟာသိပြီးတော့သင်ယူတတ်တဲ့ခံယူတတ်တဲ့နားထောင်တတ်တဲ့နှလုံးသားရှိတဲ့သူတွေအတွက်ဝိညာဉ်စိတ်ခန္ဓာကြီးထွားတိုးပွားရာအကြောင်းဖြစ်စေ
ဒါကြောင့်ကန္နာယဟာရွေးနှုတ်ကဲ့တင်ခြင်းခံရပြီးတဲ့သူနောက်တနည်းနဲ့ပြောရင်ပထမအကျိန်မောရှိနဲ့အတူပင်လယ်နေကိုဖြတ်တဲ့သူယေရှုခရစ်တော်နဲ့အတူအသေးခံပြီးတဲ့သူတွေအားလုံးဟာအဲ့ဒီကန္နာယကိုဖြတ်ကူးချက်ရကန္နာယကိုဖြတ်ခိုင်းတာဟာလမ်းပြောက်သွားဖို့မဟုတ်ဘူး၊နှက်တည်သွားဖို့မဟုတ်ဘူး၊ဘဝဆုံးသွားဖို့မဟုတ်ဘူး။အဲ့တော့ခုနပြောပြီးသင်သည်အသက်ရှင်၍များပြားမည်အကြောင်းနော်နောက်တစ်ခါဘိုးဘီတို့အားကျိန်ဆူတော်မူသောပြည်သို့ဝင်သွား၍ဝင်စားမည်အကြောင်းဝင်စားမည်အကြောင်းအဲ့အတွက်ဘာလို့ရမလဲဆိုလို့ရှိရင်ねငါမာထားသောပြည့်ညတ်တရားအလုံးစုံတို့ကိုကျင့်ဆောင်အံ့သောငါတဲ့သတိပြုရမယ်လို့ပြောတာငါမာထားတဲ့တရားတွေကိုကျင့်ပါအဲ့ဒီကျင့်ပြီးတော့အဲ့ဒီကျင့်ဖို့အတွက်သတိပြုပါဘာကြောင့်ကန္နာယမှာsorry အဲ့ကုတ်ထူမှာမပြီးခဲ့တဲ့တရားတွေကန္နာယမှာဖရာကပြီးခဲ့ဘာကြောင့်အဲ့တော့အဲ့ဒီပြီးတဲ့တရားဟာဘယ်တော့မှရွေရော့ပျောက်ပြေသွားခြင်းမရှိမရှိအဲ့ဒါပြညတ်တရားအပြညတ်တရားကိုပြီးတယ်ဆိုတာအဲ့ဒီပြညတ်တရားဟာတန့်ရှင်းဖြောင့်မတ်ကောင်းမြတ်တဲ့တရားဖြစ်တယ်အဲ့ဒီတန့်ရှင်းဖြောင့်မတ်တဲ့ကောင်းမြတ်တဲ့တရားကိုသူ့ရဲ့စိတ်ဆန္ဒသဘောထားကသဘောတူဝန်ခံလိုက်တဲ့အခါကျလို့ရှိရင်အသွေးသားတဲ့အထိကျမ်းမာခြင်းတွေဖြစ်သွားတယ်ခွန်အားအစွမ်းတွေဖြစ်သွားတယ်ဉာဏ်ပညာတွေဖြစ်သွားဒါကြောင့်အဲ့ဒီအနှစ်40မှာကန္နာယမှာပြီးတဲ့တရားဟာတန့်ရှင်းစီဖို့ပြီးတာဖြစ်တယ်ဖြောင့်မတ်တဲ့သူဖြစ်ဖြောင့်မတ်ခြင်းပါရမီနဲ့ပြည့်စုံဖို့ပြီးတာဖြစ်တယ်ကောင်းမြတ်တဲ့လူသားတဦးဖြစ်လာဖို့အတွက်ဘုရားကအဲ့ဒီတရားကိုပြီးတာဖြစ်ဘုမာဣရိယမှာဣရိယမှာတရားနှစ်မျိုးရှိရင်ပညာတရားနဲ့နေ့တိုင်းပြောတဲ့စကားရှိပညာတရားဟာစားသောနေ့မှာအေကံအမှန်သိမယ်ဆိုရင်အဲ့ဒီတရားကဘယ်တော့မှမပြောက်မပြတ်တော့အဲ့ဒါအေရင်ထဲမှာလူရှိနေသမျှကာလပတ်လို့အဲ့ဒီစကားကသစ္စာစကားဖြစ်တာအဲ့တော့အဲ့ဒီသစ္စာစကားပြည့်စုံပြည့်စုံပြည့်စုံဖို့အတွက်ညနေတိုင်းညနေတိုင်းဘုရားကလူကိုစကားလာလာပြောအဲ့တော့နောက်ထပ်ပြောတဲ့ဇာတ်တွေကတော့ပို၍ပို၍အဲ့ဒီသစ္စာဇာတ်ဟာတည်မြဲယုံနေမကဘူးလူဟာတိုးပြီးတိုးပြီးတော့အသက်ပင်ကိုစားသုံးတတ်ဖို့စားသုံးတတ်ဖို့ပဲဘုရားကဖြစ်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 ပေးတာဖြစ်ဒါကြောင့်ဘာကြောင့်လဲဆိုလို့ရှိရင်ကန္နာယကိုဖြတ်ပြီးတဲ့သူဟာခန္ဓာပြည်ကိုဝင်ကိုမရအဲ့ဒါဘုရားကြည့်ရတဲ့အကျင့်စီအဲ့ဒါတော့ကန္နာယကနေခန္ဓာတီကိုဝင်ဖို့ဆိုလို့ရှိရင်နှစ်ကြိမ်သေပြီးတဲ့သူပဲဝင်ခွင့်ရှိနှစ်ကြိမ်သေပြီးတဲ့သူပဲပင်လယ်နီမှာမောရှိနဲ့အတူသေပြီးတဲ့သူကယောဒန်မြစ်မှာနောက်တစ်ကြိမ်သေပြီးမှပဲခန္ဓာပြည်ထဲကိုရောက်တယ်။ဒါကြောင့်ရှင်ပေါလုကငါသည်ခရစ်တော်နဲ့အတူလက်ဝါးကားတိုင်းမှာအတိခံပြီဆိုတာအဲ့ဒါပင်လယ်နီကိုဖြတ်ခဲ့သို့တော်လဲအသက်ရှင်သေး၏တဲ့ထို့သို့ဆိုသောငါသည်ကိုယ်တိုင်မရှင်ဆိုတာနောက်တစ်ကြိမ်ထပ်အတိခံငါသည်ကိုယ်တိုင်မရှင်ဆိုတာနောက်တစ်ကြိမ်အတိထပ်ခံဘုမအတိခံတာဆိုတော့ယော်ဒန်မြစ်မှာအတိခံလိုက်တာယော်ဒန်မြစ်အဲ့တော့အဲ့ဒီတည်ခြင်းနှစ်ကြိမ်ကိုဖြတ်ရတဲ့အခါကြလို့ရှိရင်ဖြတ်တဲ့သူကလေဖြတ်တဲ့သူကဘာအပူအခမှမပေးရဘာအပူအခမှမပေးရသဘောတူဝန်ခံပြီးတော့ဖြတ်သွားတာပင်လယ်နီမှာဖြတ်တုန်းကလည်းမောရှိအားဖြင့်ပဲဖြတ်ခဲ့တာယောဒန်မြစ်ကိုဖြတ်တဲ့အခါကြတော့လေယေပရောဟိတ်တွေပရိညင်သစ်တာထမ်းထားတဲ့ယေပရောဟိတ်တွေအားဖြင့်ပဲလမ်းပစ်ပြီးတော့ဖြတ်ခဲ့တာပင်လယ်နီမှာဖြစ်တဲ့လမ်းအတွက်ဣသရေလလူတွေဖောက်เสียမှလို့သူတို့ယော်ဒန်ကိုကူးဖို့လမ်းအတွက်ဣသရေလလူတွေဖောက်เสียမှလို့ဘာလို့ဖို့ပဲလို့လဲဆိုရင်
နားထောင်ဝန်ခံပြီးတော့နှိမ့်ချတဲ့စိတ်ဆန္ဒနဲ့ဖယားပေးတဲ့အရက်ဖယားခံစားစီခြင်းနဲ့ကောင်းကြီးမင်္ဂလာဖယားတွေ့ကြုံဝမ်းမြောက်မွေ့လျော်စေတဲ့အမွေကိုမြင်ခြင်းတွေ့ခြင်းခံစားခြင်းမွေ့လျော်ခြင်းနဲ့စိတ်ဆန္ဒနဲ့ယောဒန်ကိုကြောက်တာထက်ပင်လယ်နီကိုကြောက်တာထက်ဖယားကိုပဲကြောက်ရွံ့ခြင်းစိတ်သဘောနဲ့ဒါကြောင့်ခုနငယ်6ပါတော်ရဲတရားဟောရာကျမ်းအခန်းကြီး8ငယ်6မှာတို့ဖြစ်ဖြစ်သင်ဘုရားသင်ဘုရားသခင်ထာဝရဘုရားစီရင်တော်မူသောလမ်းသို့လိုက်၍ကိုတော်ကိုကြောက်ရွံ့သဖြင့်ပြောဘုရားစီရင်တဲ့လမ်းကိုပဲလိုက်ဘုရားကိုပဲကြောက်ပြီးတော့သွားရပြဿနာတွေဒုက္ခတွေအခက်အခဲတွေအစင်မပြေမှုတွေအဲ့ဒါတွေကိုထိတ်လန့်ကြောက်ရွံ့သွားလို့ချင်းကျွန်တော်တို့ဘယ်တော့မှလမ်းမရောက်တော့ခီးမပေါက်တော့အခြေအနေတွေကိုကြည့်ကန္နာရဆိုတာနေ့ဆိုရင်တအားပူညဆိုရင်တအားအေးအဲ့တော့အရက်မှာအရေးအတွက်လဲဘုရားပြင်ဆင်ထားတယ်ပူတော်ခြင်းရဲ့တန်ကိုခံနိုင်ဖို့လဲဘုရားပြင်ဆင်ထားအားလုံးပြင်ထားပေးတယ်အဲ့တော့အနှစ်40ဟာဘာလို့ရလဲဆိုလို့ရှိရင်ခန္ဓာဆိုတဲ့အရက်မှာအမွေခံရအရက်မှာဘာမှမလိုပဲဝစွာစားရတဲ့ပြည်မှာသာဝရဘုရားတနည်းပတ်လုံးကြည့်ရှုပြုစုတဲ့ပြည်မှာကြည်နေတဲ့ထိုင်တဲ့အသက်ရှင်တတ်ဖို့အဲ့ဒီခန္ဓာရမှာတည်းကသင်ယူရတယ်သင်ယူရတယ်သင်ယူရတယ်ကြီးထွားရတယ်ကြီးထွားရတယ်အဲ့တော့ခန္ဓာရမှာဘုရားအလုံးနှစ်ခုလုပ်တယ်အေဂုတ်ထုကစိတ်ဆန္ဒသဘောဓာတ်ဆိုတော့ဂျွန်စိတ်ဂျွန်စိတ်ဆိုတာအကန့်အသတ်နဲ့အသက်ရှင်ဂျွန်စိတ်ကငါဒီလောက်ရရင်ဒီလောက်ပဲလုပ်နိုင်ငါတိုးလုပ်လို့လည်းငါအတွက်ဘာမှထူးတာမဟုတ်ဘူးအဲအဲ့ဒီလိုမျိုးစိတ်ကဂျွန်စိတ်ဖြစ်အဲ့ဒီကျွန်ဒီရဲ့အတွေးအကြံစိတ်ဆန္ဒအလုံးကိုခန္ဓာရထဲမှာဖယားကဖယ်ထုတ်အဲ့ဒီလိုဖယ်ထုတ်တဲ့အခါကျတော့အခုနတွေ့ကြုံစီတဲ့အရာတွေအားဖြင့်ပဲတွေ့ကြုံစီတဲ့အရာတွေအားဖြင့်ပဲဖယားကဖယ်ထုတ်တာဖြစ်အဲ့တော့ခရစ်တော်ရဲ့စိတ်ဆန္ဒသဘောထားတွေနဲ့ပြည်လာအောင်ပြည်လာအောင်တနေ့တဲ့တနေ့တနေ့ပြီးတနေ့ဖယားအလုံးလုပ်ဒါကြောင့်ခန္ဓာရမှာဖယားကိုသွားပြီးတော့ကန့်တတ်ခွင့်မရှိကန့်တတ်ခွင့်မရှိတဲ့အတွက်အကန့်တတ်မဲ့ဖယားနဲ့အတူသွားရတဲ့အတွက်အဲ့ဒီလူဟာသင်ယူတတ်တဲ့လူဟာတနေ့ထက်တနေ့သူဟာအကန့်အသတ်မဲ့တဲ့နေပေထဲမှာကြီးထွားတိုးပွားလာတော့ဖြစ်ကိုကိုဖယားသိချစ်တဲ့အတွက်ကြောင့်မလို့အတိတ်ကမာယွင်းစီတဲ့အရာတွေဆန့်ကျင်ဘက်ပြုစီတဲ့အရာတွေဖယားကိုမထီမဲ့မင်ပြုစီတဲ့အရာအားလုံးကိုဖယားကအဲ့ဒီအနှစ်40လုံးလုံးမှာဖယ်ပြီးဖယ်ပြီးဖယ်ပြီးတာဖယ်ပြီးယုံနေမကောက်ဟိုအမွေခံရအရက်မှာရောက်လို့ရှိရင်နေတဲ့ထိုင်တဲ့သွားတက်လာတဲ့လှုပ်တက်ကင်တဲ့ပြောဆိုတဲ့အသက်ရှင်တဲ့ယုံနေမကောက်ရန်သူကိုတိုက်ခိုက်နိုင်တဲ့ပေါ်အားအစွမ်းဉာဏ်ပညာတွေနဲ့ပါဖယားကဖြစ်ပြီအဲ့ဒီဟာတကူအဲ့ဒါကိုဟိုတောက်ပြောပြီးယောရှုမတ်စာခန်းကြီး7မှာထင်ယောရှုမတ်စာခန်းကြီး14ထဲမှာအဲကာလက်ကပြင်ပါကျွန်တော်လွန်ခဲ့တဲ့အနှစ်အဲ45နှစ်အသက်40အရွယ်တည်းကရှိတဲ့ဘုရားပေးထားတဲ့ခွန်အားအစွမ်းဉာဏ်ပညာကျမ်းမာခြင်းမျိုးကိုရှိတယ်လို့အဲ့ဒီတုန်းကရှိတဲ့စိတ်ဓာတ်လည်းအခုထိတိုင်အောင်ရှိတယ်လို့အသက်85နှစ်အရွယ်ကာလက်ကပြောတာလွန်ခဲ့တဲ့45နှစ်ထဲကဘုရားကတင်ပေးခဲ့တဲ့တင်ပေးခဲ့တဲ့ခွန်အားနဲ့ပြည့်စည်တဲ့အစွမ်းနဲ့ပြည့်စည်တဲ့ခရစ်တော်ရဲ့ဂုဏ်အရေးချင်းတွေနဲ့ပြည့်စည်တဲ့ကာလက်ကနှစ်ပေါင်း45နှစ်လူဇာတိသဘောနဲ့ပြောလို့ရှိရင်ကြဆင်းသွားတဲ့အရွယ်မျိုးဖြစ်သွားတယ်။ဒီကလောကီနီးနဲ့ကြည့်ရင်ကြဆင်းတဲ့အရွယ်ဖြစ်သွားတယ်။ဒါပေမဲ့
သူအထဲထဲမှာလေလွန်ခဲ့တဲ့အနှစ်40တဲ့45နှစ်ထဲကဖျားထည့်ပြီးထားတဲ့နှုတ်ကပတ်တော်ကိုပဲသူကသဘောတူဝန်ခံဆွဲလန်းအသက်ရှင်နေတဲ့အတွက်45နှစ်ကြာပြီး85နှစ်သာအသက်ကြီးသွားတယ်ကိုခန္ဓာပိုင်းဆိုင်ရာမှာညစ်ညော်သွားတယ်လို့ဆိုပေမဲ့ယောကာလက်ကပြောတယ်ကျွန်တော်အခွန်အားအစွမ်းဉာဏ်ပညာတွေအခုမှမလျော့ဘူးအဲ့အချိန်တုန်းကဒီအရက်မှာရန်သူရှိတော့တိုက်နိုင်တဲ့အစွမ်းရှိသလိုအခုလည်းတိုက်နိုင်တဲ့အစွမ်းရှိတယ်အချိန်ကာလတွေနေရာဒေသတွေသာပြောင်းသွားတာတော့အခြေအနေတွေသာပြောင်းသွားတာဖခင်ရဲ့နှုတ်ကပတ်တော်အစွမ်းကကာလရဲ့အထဲကယောရှုတို့အထဲတွေကညော့နေမတော့တော့ဆာလံကျမ်းအခန်းကြီး19ထဲမှာတော်တော်ပြည့်တရားတော်စုံနေတယ်တဲ့စိတ်ဝိညာဉ်ကိုပြုပြင်တဲ့တော်တော်ပြည့်တသက်ခံတော်မူချက်သည်ဟုတ်မှန်သည်ဖြစ်၍မလိမ္မာတဲ့သူကိုလိမ္မာစေတော်တော်ပြည့်ရဲ့နိဥပရိသဟာဖြောင့်မတ်တဲ့စိတ်နှလုံးကိုရှင်လန်းစေတော်တော်ပြည့်ပြည့်ညတ်တော်ဟာစင်ကြယ်တဲ့မျက်စိကိုရှင်လင်းစေတော်တော်ပြည့်ကိုကြောက်ရွံ့ခြင်းသဘောသည်တန့်ရှင်းသည်ဖြစ်၍တဲ့ကာလအစဉ်အမြဲဆာလံကျမ်းအခန်းကြီး19ခုနှစ်ကနေစပိုင်ခုတော်တော်ပြည့်တရားစီရင်တော်မူချက်တို့သည်သစ္စာနဲ့ညီ၍တညီတညွတ်တဲ့ဖြောက်မှတ်ကြ၏အဲ့တော့ယောရှုတို့ကာလတ်တို့ရဲ့အထဲထဲမှာအနှစ်40လုံးလုံးမှာသူတို့ကသာဝရဖျားကိုကြောက်ရွံ့ခြင်းဆိုတဲ့သင်ခန်းစာကိုကောင်းကောင်းအောင်ကြီးသင်ယူခဲ့တဲ့အတွက်ကြောင့်မို့လို့ယန္တူတွေကိုကြောက်ချင်းဟာမရှိတော့လောကီဆန်တဲ့အာဇာတိပဂရိရဲ့သဘောကကြတော့ဒီမျက်စိနဲ့မြင်ရတဲ့အရာတွေကိုကြောက်ဝိညာဉ်ပဂရိရဲ့သဘောကကြတော့မျက်စိနဲ့မမြင်ရတဲ့ကိုယ်ကိုအသက်ရှင်နေတဲ့ကျေးဇူးပြုတဲ့နာဝိညာဉ်ဖရာကိုစိတ်အလုံးအကျွေးမဲ့တဲ့ဝန်ခံကြောက်ရွံ့တတ်တဲ့အတွက်ကြောက်ရွံ့တတ်တာဖြစ်အဲ့ဒါမတူဘူးတော့ထာဝရဘုရားကိုကြောက်ရွံ့လန်ကီတော်ကိုလိုက်သွားတဲ့သူတွေဟာဆာလံ29မင်္ဂလာရှိတယ်မင်္ဂလာရှိတယ်ဒါကြောင့်အနှစ်45နှစ်လုံးလုံးသူကြော်ဖြတ်ခဲ့တာခရီးဟူကြောက်ပြီးတော့ပဲကြော်ဖြတ်ခဲ့တာအဲတော့သူများတွေကစိတ်ပျက်စရာအကြောင်းတွေပြောနေတဲ့အချိန်မှာအာအဲ့လိုမလုပ်နဲ့ဖရာကငါတို့ကိုအဲ့ဒီပြည်ကိုပေးမှမို့လို့လာသွားမယ်ရန်သူတွေရဲ့အကြောင်းမပွဲအကြောင်းတွေရန်သူတွေအတုံးပြူတဲ့အရာတွေရဲ့ထိတ်လန့်စရာအကြောင်းတွေဟိုတခါတည်းအဲ့ဒီအကြောင်းတွေပဲပြောတဲ့ချိန်သူတို့ကဘာကိုပဲပြောလဲဆိုလို့ရှိရင်ဖခင်ကောင်းပြတ်ခြင်းနဲ့အတူဖခင်တတ်နိုင်ခြင်းနဲ့အတူဖခင်ရဲ့လုပ်နေတဲ့အရာနဲ့အတူဖခင်ကိုယ်ကိုခံစားစီခြင်းနဲ့အရာကိုပဲသူ့ရဲ့နှုတ်ထဲကဝတ်ဆိုတာဘာကြောင့်လဲဆိုသူတို့အထဲမှာအဲ့ဒီအရာနဲ့ပဲပြည့်နေတာစိတ်နှလုံးရှိတဲ့အတိုင်းနှုတ်ဝတ်တယ်ဖခင်ကိုကြောက်ရွံ့တဲ့စိတ်သဘောရှိတယ်ဖျားဖြစ်စီခြင်းခံစားသိခြင်းတာကိုသိခြင်းနဲ့စိတ်ဆန္ဒသဘောရှိတဲ့အတွက်အဲ့ဒီအရာကိုပဲပြန်ပြီးတော့ထုတ်ဖော်လိုက်ခြင်းသာဖြစ်။ဒါကြောင့်ခန္ဓာကိုကြတော့နှစ်ကြိမ်သေပြီးတဲ့သူတွေဖြစ်ရတယ်။ပထမတစ်ကြိမ်ယေရှုခရစ်တော်နဲ့အတူလက်ဝါးကားတိုင်းမှာသေပြီးသွားတာတောင်မပြီးသေးဘူး။ဒုတိယအကြိမ်မိမိကိုယ်ကိုမိမိရဲ့ဇာတိစိတ်ဆန္ဒသဘောဓာတ်တွေကိုခရစ်တော်ရဲ့အသက်ရှင်ခြင်းထင်ရှားဖို့အတွက်ခရစ်တော်ရဲ့သေခံခြင်းထဲမှာနေ့တိုင်းမြုပ်နှံသကြိုပြီးတော့ဝန်ခံဖို့လိုတယ်။ဒါကြောင့်အဲ့ဒီကန္နာရမှာပဲဖြစ်ဖြစ်ခန္ဓာပြည်မှာပဲဖြစ်ဖြစ်ဘယ်သူကရှိနေလဲဆိုလို့ရှိရင်ရွေးနှုတ်ကဲ့တင်တဲ့ဘုရားကကြည်ရှုပြုစုဆောင်လျှောက်တဲ့ဘုရားလည်းဖြစ်ဒါကြောင့်ခန္ဓာပြည်ဟာဘာမှမလို့ပဲဝါသစားရတဲ့ပြည်ဖြစ်တယ်။သာဝရဘုရားတစ်နှစ်ပတ်လုံးကြည်ရှုပြုစုစောင့်ရှောက်တဲ့ပြည်လို့ပြောတယ်။ဒါနှုတ်နဲ့ပြားရင်စီးတာ။တစ်နှစ်ပတ်လုံးဘုရားကပဲကြည်ရှုပြုစုစောင့်ရှောက်တာ။ဇန်နဝါရီတစ်ရက်မှာမဟုတ်ဘူး။ဒီဇင်ဘာကုန်မှာမဟုတ်ဘူး။နိုဝင်ဘာ30ညကျမှပဲဆွတောင်မဟုတ်ဘူး။နေ့တိုင်းနေ့တိုင်းကဘုရားကကိုယ်ကိုချုပ်ငြိမ်စေခြင်းနဲ့တန့်ရှင်းစေခြင်းနဲ့လှပစေခြင်းနဲ့တခါကိုယ်အထဲတွေကမကောင်းမသင့်တဲ့ဘုရားနဲ့ဆန့်ကျင်ဘက်ဖြစ်တဲ့အရာအလုံးကိုဖယ်ထုတ်ဖယ်ထုတ်ဖြစ်ပြီးဖြစ်ပြီး
တော့အဲ့ဒါကြောင့်ခုဟိုနေ့တိုင်းတွေ့ကြုံရတဲ့အလင်းနဲ့အမောင်းအကောင်းနဲ့အဆိုးအမင်္ဂလာနဲ့ကျင်ချင်းအဲ့ဒီနှစ်ခုကိုတွေ့ကြုံရရင်ဘယ်အနေထားမှာပဲဖြစ်ဖြစ်ယေရှုခရစ်တော်အမြတ်ရဖို့ဘုရားကကျွန်တော်တို့ကိုရွေးနှုတ်ကယ်တင်ပြီးတော့ပို့ဆောင်ခဲ့တာဖြစ်တယ်။ဒါကြောင့်သင်ဒီလောကထဲမှာဖြတ်နေရတာဟာနှုတ်ကပတ်တော်စစ်ဖြစ်တဲ့သေခြင်းကိုအောင်တဲ့တရားပြည့်စုံစေတဲ့ခရစ်တော်ကိုအမြတ်ရဖို့ပဲဖြစ်တယ်။အဲ့တော့ရန်သူရှိတဲ့ခါနန်ပြည်ကိုရောက်ရင်လဲရန်သူကိုကြောက်เสียမလို့ရန်သူအဖြစ်အကျွန်ုပ်ဟာအောင်မြင်တော်သူဖြစ်တယ်ဆိုတာကိုမအော်ဘဲနဲ့ကိုထင်ရှားတဲ့သူဖြစ်ဖို့အဲကြောင့်ခါနန်ပြည်ဟာအားလုံးအစဉ်တင်းရှိပြီးသားဖြစ်ပေမဲ့ဖခင်ကတစ်နှစ်ပတ်လုံးအဲ့ဒီပြည်ကိုပြုစုတယ်ဒါကြောင့်မျိုးစားကောင်းလို့ငါတို့အသီးဖြစ်ထွန်းတယ်လို့သွားပြောရင်ယာတိဥတ္တကောင်းလို့ငါတို့ရဲ့စီးပွားလုပ်ငန်းတွေတိုးတက်တယ်လို့သွားပြောရင်အရင်အမြင့်ဖြစ်တဲ့ဘယံနဲ့လွဲသွားအဲ့တော့ခန္ဓာပြည်ဆိုတာအသီးအနှံတွေအကြောင်းပြောတာထက်အသက်ရှင်ခြင်းရဲ့အရင်အမြင့်ဖြစ်တဲ့ခရစ်တော်ရဲ့ကောင်းမြတ်ခြင်းထင်ရှားဖို့ဖြစ်အဲ့ဒါခန္ဓာပြည်ကိုရောက်စီတဲ့ဖရာရဲ့အဓိကရည်ရွယ်ချက်ဖြစ်ဖြစ်အေဂုတ်ထုမှာတော့ရွေးနှုတ်ကတင်ခဲ့တဲ့ခန္ဓာရကိုဖြတ်သန်းစီတဲ့ခန္ဓာပြည်တဲ့မှာပွေပြောဝမ်းမြောက်အောက်ပဲခံစီတာဟာသုံးပါးတလုံးတော်ရဲဖြစ်တဲ့လောကကိုအောင်တဲ့သေခြင်းကိုအောင်တဲ့ကောင်းကင်ဘုံရဲ့ပြည့်စုံခြင်းဖြစ်တဲ့ယေကြီးရဲ့ကြွယ်ဝခြင်းဖြစ်တဲ့ယေရှုခရစ်တော်ရဲ့ဖြစ်ခြင်းပဲဖြစ်တဲ့ဒါကြောင့်အဲ့ဒီယေရှုခရစ်တော်ရဲ့အသက်ရှင်ခြင်းကကျွန်တော်တို့အထဲထဲမှာကျွန်တော်တို့နှလုံးသားမြေထဲမှာနေ့တိုင်းနေ့တိုင်းကြွယ်ဝဖို့ဘုရားဝိညာဉ်တော်အဖြစ်အလုံးလုံးနေတယ်အလုံးပြားရှင်ကောင်းကြီးရှိပါစေအာမင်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 ကျေးဇူးတင်နေဆရာဆိုဒီနေ့မှဖခင်ကပြန်လဲပြီးမှကျွန်တော်တို့ကိုတိဆောက်ပေးတယ်ကန္နာယဆိုတာဟိုကျွန်တော်တို့အားလုံးသိကြတယ်နော်ဘယ်သူမှတော့ကန္နာယကိုဖျက်ချင်ကြတဲ့သူတော့မဟုတ်ဒါပေမဲ့ကန္နာယကိုဖျက်မှပဲကျွန်တော်တို့ရဲ့အတ္တဓာတ်ထဲမှာဖခင်ထူထောင်ပေးခြင်းဖခင်ထူထောင်ပေးခြင်းနဲ့မွေးရနဲ့ချင်ရှားခြင်းဆိုတဲ့အရာကဖြစ်လာမှာပဲဖြစ်တယ်မဖြတ်ချင်မဖြတ်ချင်ဘူးဆိုလို့ရှိရင်ကျမတို့တွေကဘာကိုလို့တောင်းလဲဆိုလို့ရှိရင်စောစောနာဆရာပြောထားတဲ့အထဲမှာဖရာဆိုတဲ့ဖရာဖြစ်ပြီးနေတဲ့ကျိုးဝပြည့်စုံခြင်းနဲ့ကျမတို့ကဆုံးရှုံးသွားမှာဖြစ်တယ်အဲလောကမှာနေပြီးတော့ကျမတို့ပေါ့နေပျော်ပျော်ရွှင်ရွှင်နေခြင်းလဲရတယ်ဒါပေမဲ့အထူးထားမခံဘူးကျမတို့ဒီချိန်ဒီကာလမှာပြင်ဆင်ခြင်းမခံဘူးဆိုလို့ရှိရင်ဓာရကာလမှာခရစ်တော်ကိုကျမတို့ဆုံးရှုံးသွားမှာဖြစ်တယ်ဆိုတဲ့အရာကိုဒီနေ့ဆရာအဖြစ်ပြန်လဲပြီးမှခံစားရတယ်ဆိုတော့ဒီမှာရှိတဲ့ဆရာညီကိုဆရာမတွေကိုအချိန်ပေးခြင်းနဲ့အဲစစနာကဆရာပြောထားတဲ့ခြေနေသေးမှပြန်ပြီးမှတိဆောက်ရတဲ့အရာတွေကိုအချင်းချင်းပြန်လဲပြီးမှတိဆောက်ပေးဖို့ရန်အတွက်အားလုံးကိုအချိန်ပေးပါရစေ။